ဒီမိုကရက်တစ်မြန်မာတန် TVP ရဲ့မတ်လ29ရက်နေ့ညနေခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ဒီကနေ့နားဆင်ရမယ့်သတင်းတွေကတော့သမိုင်းဝင်ရောယုံစခန်းပါဝင်စခန်းကြီးငယ်50ကျော်ကို KIA နဲ့ပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်လိုက်တဲ့သတင်း။ရခိုင်စစ်ဘေးရှောင်စခန်းတွေမှာတောက်သုံးရင်ရှားပါမှုဆိုးဝါးလာနေတယ်လို့ကုလသမဂ္ဂကထုတ်ပြန်လိုက်တဲ့သတင်းနဲ့ရွှေဈေးတစ်ကျပ်သားကိုကျပ်44သိန်းနီးပါးအထိစံချိန်တွေမြင့်တက်လာတဲ့သတင်းတွေကိုနားဆင်ရမှာဖြစ်ပါတယ်။ကချင်မြို့နယ်ဗမော်ခရိုင်မုံမောင်မြို့နယ်လွယ်ကျဲမြို့နားမှာစစ်ကောင်စီတပ်ရဲ့သမိုင်းဝင်ရောယုံဘူဟာစခန်းပါဝင်စခန်းကြီးငယ်50ကျော်ကို KAI နဲ့ပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်နိုင်ခဲ့ပြီးမဲ့လွယ်ကျဲမြို့ကိုတော့မထိန်းချုပ်နိုင်သေးဘူးလို့ဗိုလ်မှူးကြီးနော်ဘူးက DPP ကိုပြောပါရယ်။ကချင်လွတ်လပ်ရေးတပ်မတော် KAI နဲ့ပူးပေါင်းတပ်ဖွဲ့တွေအနေနဲ့မတ်လ29ရက်နေ့ထိဆိုရင်စစ်ကောင်စီရဲ့တပ်စခန်းကြီးငယ်50ကျော်ကိုရှင်းလင်းနိုင်ခဲ့ပြီး23သွေးရေးဂိတ်ရှိတဲ့မုံမောင်လွယ်ကျဲလမ်းမိုက်ဘက်ကိုထပ်မံထိုးစစ်ဆင်လာပါရယ်။မက်ရှလာ29ရက်နေ့အထိတော့ဆယ်စုနှစ်၄ခုကြာလောက်အခိုင်မာတက်ဆွဲထားတဲ့နာမည်ကြီးရောယုံပြူဟာစခန်းကုန်းအပောင်းဝင်တက်စခန်း6ခုကိုကြိုင်ကသိမ်းပိုက်လိုက်တာကြောင့်လွယ်ကျဲမြို့ကိုပါထိန်းချုပ်လိုက်ပြီလို့သတင်းတွေထွက်ပေါ်နေပါတယ်။စိန်လုံကဘာပြူဟာစခန်းကိုသာကြိုင်အနေနဲ့သိမ်းနိုင်ခဲ့မယ်ဆိုရင်တော့လွယ်ကျဲတောင်ကျောတစ်ခုလုံးကိုစိုးမိုးနိုင်မှာဖြစ်ပြီးတိုက်ဆရာမလို့ပဲတရုတ်မြန်မာနယ်စပ်ကုန်းသွယ်ရေးမြို့တစ်ခုဖြစ်တဲ့လွယ်ကျဲမြို့ကိုပါရပ်သွားနိုင်တာဖြစ်ပါတယ်ရှင်။စစ်ကောင်စီနဲ့ရခိုင်တပ်မတော် AA တို့အကြားတိုက်ပွဲတွေကြောင့်နေရဆုတ်ခွာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရတဲ့စစ်ဘေးရှောင်ဒုက္ခသည်စခန်းတွေမှာလူသားချင်းစာနာထောက်ထားမှုဆိုင်ရာအထောက်ပံ့တွေညော့နေလာပြီးတောက်သုံးရင်ရှားပါမှုပြဿနာဟာစိုးရိမ်စရာဖြစ်လာတယ်လို့ကုလသမဂ္ဂရဲ့လူသားချင်းစာနာမှုဆိုင်ရာပေါင်းဆက်ညှိနှိုင်းရေးရိုးရဲ့အချာကမက်ရှလ29ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။နေရဆုတ်ခွာလာကြတဲ့စစ်ဘေးရှောင်တွေနေထိုင်ကြတဲ့ယာယီဒုက္ခသည်စခန်းတွေမှာအစားအစာနဲ့အခြေခံလိုအပ်ချက်တွေပါဝင်ထပ်ပံ့ရေးပစ္စည်းတွေညော့နေလာပြီးလေကြောင်းတိုက်ခတ်မှုတွေနဲ့လက်နက်ကြီးပစ်ခတ်မှုတွေဟာလူနေရပ်ကွက်တွေပေါ်မှာထိမှန်တာတွေလည်းရှိတယ်လို့ဆိုရတယ်။တိုက်ပွဲကာလကြာမြင့်လာတာနဲ့အများရေရင်းမြင့်အစားအသောက်ရင်းမြင့်တွေဟာပုံမှန်ပြတ်တောက်လာပြီးတောက်ရည်နဲ့စားနပ်ရိက္ခာမလုံလောက်မှုတွေဖြစ်နေကအစားအစာပြတ်လတ်မှုတွေတောင်ရှိနေပြီလို့ကိုနေကျွမြွနဲ့စစ်ပေးရှောင်သူတူကပြောပြပါတယ်။ရခိုင်ပြည်နယ်မှာစစ်ကောင်စီဖက်ကဖုန်းအင်တာနက်လိုင်းအပါအဝင်ကုန်စည်စစ်စစ်ခွင့်ခီးတော်လာခွင့်နဲ့လူသားချင်းစာနာထောက်ထားရေးဆိုင်ရာအကူအညီတွေကိုပါဖျက်တောက်ထားတဲ့အပြင်ရေပြက်တနာကြုံရတဲ့ရွာကိုလည်းရေကူရီတွားရောက်ပေးတဲ့အဖွဲ့တွေကိုပါပိတ်ပင်ထားတယ်လို့သိရပါတယ်ရှင်။ထိုင်းပြည်မှာနယ်ဆက်ကရင်နီကယားပြည်နယ်မဲဆဲမြို့မှာပြည်သူလူထုအင်တာနက်လိုင်းအသုံးပြုနိုင်ဖို့အတွက်ကရင်နီမျိုးသားတွတ်တရေးပါတီ KPP ကဂျူဒုကရလာတဲ့ Starlink အင်တာနက်ကိုဖွင့်လှစ်ပေးထားပါတယ်။မဆက်မြို့သိန်းတိုက်ပွဲမဆက်တင်ခင်ရဲ့အနေငယ်ခန့်ကလေးကမဆဲမြို့မှာဖုန်းလိုင်းတွေတနက်လိုင်းတွေမရတော့တာဖြစ်ပြီးတခြားမြို့တွေအထိသွားရောက်အသုံးပြုနေရတာကြောင့်ဖွင့်လှစ်ပေးထားတာလို့ KNPP တပ်ဖွဲ့မှူးဗိုလ်လူလူကာက DPP ကိုပြောပါတယ်။အင်တာနက်လိုင်းကိုမနက်ပိုင်းနေ့လယ်နဲ့ညနေပိုင်းတွေမှာနိုင်ရကန့်သက်ချက်နဲ့ဖွင့်လှစ်ပေးထားပြီးအင်တာနက်အသုံးပြုချိန်တနင်္ဂနွေကိုငွေကျပ်1000ပေးဆောင်ရတာကပေးဆောင်ရတဲ့ငွေကအင်တာနက်ဖွင့်တဲ့အခါအသုံးပြုရတဲ့73စီဖို့နဲ့လာစီဂျေးပြဆောင်ရမှာပြန်လည်အသုံးပြုနေတာဖြစ်တယ်လို့လည်းသူကပြောပါရရှင်မြန်မာနိုင်ငံရဲ့ရွှေဈေးကွက်ကစစ်တပ်အနာပိုင်းသိမ်းပြီးကလေးကတောက်လျှောက်မြင့်တက်နေခဲ့ပြီးမက်လ28ရက်နေ့မှာအခောက်ရွှေတစ်ကျပ်သားကိုကျပ်ငွေ44သိန်းနီးပါးအထိစံချိန်တင်မြင့်တက်ခဲ့ပါတယ်ပြီးကတဲ့3နှစ်အတွင်းရွှေဈေးတွေကတစ်ကျပ်သားကိုကျပ်33သိန်းအထိစံချိန်တင်မြင့်တက်ခဲ့တယ်လို့မက်လ28ရက်နေ့မှာအခောက်ရွှေဈေးကကျပ်43သိန်း900အထိစံချိန်မြင့်တက်ခဲ့ပါတယ်ရေကုန်မြို့ကအထင်ကြီးရွှေဆိုင်ကြီးတွေရှိရာမဟာဗန္တူလလန်းလတာနဲ့ရွှေဘုံသာလန်းကရွှေဆိုင်တချို့မှာဆိုင်တကားစစ်အယောင်းဝယ်ပြုလုပ်နေကြပြီးတချို့ဆိုင်တွေမှာအယောင်းဖွင့်ထားကြပါတယ်။မဟာဗန္တူလလန်းတစ်ချောက်ကရွှေဆိုင်အသေးတွေမှာလည်းလူမရှိသလောက်ဖြစ်နေပြီးရွှေမှန်ဈေးမှန်လို့ယုံကြည်ကြတဲ့ဆိုင်နိုင်ငံလောက်သာဝယ်ယူသူရှိနေတာတွေ့ရပါတယ်။ရွှေလုပ်ငန်းရှင်များအသင်းကအကယ်ဒမီမီလင်းရွှေတစ်ကျပ်သားဈေးကိုမက်ရှလ28ရက်နေ့ညနေပိတ်ဈေးကကျပ်38သိန်း9600လို့ထုတ်ပြန်ထားပြီးပြင်ပပေါက်ဈေးမှာတော့ကျပ်6သိန်းလောက်กว่าဟာပြီးရောင်းဝယ်နေကြတာဖြစ်ပါတယ်။ဒီ2024ခုနှစ်ကြံကာလနေရက်ပြန်မဲ့ထိုင်းရွှေပြောင်းအလုပ်သမားတွေအနေနဲ့နိုင်ငံဝင်ထွက်ဗီဇာတုံးထူရမှာဘတ်တထောင်ငွေသွင်းစရာမလိုပဲကင်းလွတ်ခွင့်ပြုမယ်လို့ထိုင်းအလုပ်သမားဝန်ကြီးကပြောပါတယ်။ထိုင်းနိုင်ငံမှာလာပြီးအလုပ်လုပ်ကြတဲ့မြန်မာ၊လာအိုနဲ့ကမ္ဘောဒီးယားနိုင်ငံကရွှေပြောင်းအလုပ်သမားတွေဟာအေဗီလာတွင်မိသားစုနဲ့အတူရိုးရာကြံပွဲဆင်နွှဲဖို့နေရက်ကိုပြင်လေးရှိပါတယ်။အဲ့ဒီလိုနေရပြမှာလာစာနဲ့အလုပ်သမားတွေအနေနဲ့ကုန်ကြဆေးတက်တာအောင်သွားရေးလာရေးအဆင်ပြေအောင်ထိုင်းနိုင်ငံအနေနဲ့
နိုင်ငံတကာစံချိန်နဲ့ညီကောင်းမွန်သောဝန်ဆောင်မှုပေးနေတာကိုပြသတဲ့အနေနဲ့လာမယ့်ဧပြီလ၁ရက်နေ့ကနေမေလ၁၅ရက်နေ့အတွင်းနေရပြန်မဲ့သူတွေကိုနိုင်ငံတကာအဝင်ထွက်ဗီဇာကြေးကင်းလွတ်ခွင့်ပြုဖို့ဆုံးဖြတ်ထားတယ်လို့ထိုင်းလုံတမဝန်ကြီးဌာနကပြောပါရရှင်။